တော့လေးမမဲအလုရှောင်းမဲသူတွေအနေနဲ့ pass ကိုကြိုလုပ်ထားတင်လားဆိုတဲ့အကြောင်းအရာလေးပြောပြပေးပါမယ်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ကပြောပြချင်လဲဆိုရင်ကျွန်တော်ရဲ့အတွေ့အကြုံလေးကိုအရင်ဆုံးပြောပြပေးမယ်ပေါ့နော်။ဟုတ်ပါမင်္ဂလာပါဆိုင်းမောင်မောင် personal blog ကနေကြိုဆိုပါရစေကျွန်တော်နာမည်ဆိုင်းမောင်မောင်ပါလေးမောင်မေဟောင်းတယောက်ဖြစ်ပါတယ်ဒီကနေ့ video လေးမှာဆိုရင်ကျွန်တော်လေးမောင်မေအလုရှောင်းမဲ့သူတွေက passport လောက်ထားတင်လားကြိုလောက်ထားတင်လားအလုရမလောက်တင်လားဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးပြောပြပေးပါမယ်ခင်ဗျာဟောအထုံးစံအတိုင်းဒီအကြောင်းအရာလေးမပြောပြခင်မှာကျွန်တော်ရဲ့ facebook page ကို like လောက်ထားပြီးကျွန်တော်ရဲ့ youtube channel ကို subscribe လုပ်ပေးထားဖို့ရတောင်းဆိုပါတယ်ခင်ဗျာတော့လေးမောင်မေအလုရှောင်းမဲ့သူတွေအနေနဲ့ passport ကြိုလောက်ထားတင်လားဆိုတဲ့အကြောင်းအရာလေးပြောပြပေးပါမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ကပြောပြချင်လဲဆိုရင်ကျွန်တော်ရဲ့အတွေ့အကြုံလေးကိုအရင်ဆုံးပြောပြပေးမယ်ပေါ့နော်ကျွန်တော်ကတော့လေးမောင်မေအလုပ်မလျှောက်ခင်ကတည်းကကျွန်တော် passport ရှိပြီးသားပေါ့နော်အဲ့တော့ passport ကကျွန်တော်3 4 5 လလောက်ကြိုးပြီးတော့ passport ရှိထားတယ်ပေါ့နော်အဲ့တော့ passport ကကျွန်တော်ကတော့အကျိုးရှိပြီးသားပြီးကြမှာအလုပ်ရတာပါအဲ့တော့ကျွန်တော်လေးမောင်မေအလုပ်ရတဲ့အခါမှာကျွန်တော်ရဲ့ badge ပေါ့နော်ကျွန်တော်အလုပ်ရတဲ့ badge မှာအလုပ်ရတဲ့သူကအယောက်30ရှိရပေါ့နော်အဲ့ဒီ30မှာကျွန်တော်က10ကျော်20နီးပါးထားပါတော့ကျွန်တော်20လို့ပြောလိုက်မယ်20လောက်ကကျွန်တော်တို့က passport မရှိဘူးကျွန်တော်တို့10ယောက်လောက်ပဲ passport ရှိရပါတော့เนาะအဲ့တော့အဲ့ဒီ passport အယောက်မရှိရဲ့အယောက်20ကဘာလဲဆိုရင်တော့ဒီအလုပ်ရပြီးမှကျွန်တော်တို့ trainee တက်နေတဲ့ကာလမှာတို့က passport အဖွဲ့လိုက်ကြီးတော့လောက်ကြရပါတော့เนาะအဲ့အဲ့ဒါမျိုးတော့လောက်ကြတယ်အဲ့ဒါမျိုးလည်းကျွန်တော်လုပ်လို့ရပါတယ်ဒါကတော့ပြည်တွင်းအခြေစိုက်လေးဂျောင်းလိုက်နေမှာပေါ့เนาะဒါ passport မရှိလဲကိစ္စမရှိဘူး trainee ရောက်မှ passport တော့လောက်လို့ရတယ်ဒါမျိုးလုံးလိလောက်ထားလဲကြည့်ကြပါလေ။ဒါပေမဲ့ passport ကြိုရှိထားရဆိုရင်တော့အကောင်းဆုံးပေါ့နော်ကျွန်တော်ကအလုပ်ရောက်တဲ့ခါမှာအလုပ်မရှုပ်တော့တာပေါ့။နောက်အကောင်းဆုံးပါပဲခင်ဗျာ။ဒါပေမဲ့ပြည်ပအခြေစိုက်လေကြောင်းလိုက်နေရှော့တော့မယ်ဆိုရင် passport ရှိထားကိုထားရမယ်။ passport ရှိကိုရှိရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကပြည်ပအခြေစိုက်လေကြောင်းလိုက်နေရှော့တဲ့ခါမှာကျွန်တော်တခါလေကြာရင်ဒီအလုပ်လျှောက်လာတယ်မှာ passport number တောင်းတာမျိုးကြီးရှိရ passport number ထည့်ရတာမျိုးကြီးရှိပါတယ်။ဒါပေမဲ့ကျွန်တော်ကအကေအလုပ်ရခဲ့ရင်သူတို့နိုင်ငံကိုသွားနေရပါချက်ချင်းသွားရမှာဖြစ်တဲ့အတွက်ကျွန်တော်ကသွားတဲ့ခါမှာ passport ရှိမှသွားလို့ရမှာအဲ့တော့ passport ရှိကိုရှိထားပါမယ်ပြည်ပအခြေစိုက်လေကြောင်းလိုင်းတွေမှာရှောက်တော့မယ်ဆိုရင်တော့အဲ့တော့ပြည်တွင်းခြေစိုက်လေကြောင်းလိုင်းတွေမှာပဲအလုပ်လုပ်လို့ပြည်ပအခြေစိုက်လေကြောင်းလိုင်းတွေမှာပဲလုပ်လို့လေးမောင်မေးဆိုတာကျွန်တော်နိုင်ငံတကာ international key စင်တွေသွားနေရတာပေါ့နော်အဲ့တော့ international key စင်တွေသွားရင်လည်းကျွန်တော်လေးမောင်မေးတွေကလည်း passport လိုပါတယ်အဲ့တော့ passport ရှိကိုရှိထားရမယ်ပေါ့နော်ကြိုလုပ်ထားရင်အကောင်းဆုံးပါပဲအဲ့တော့ကျွန်တော် passport မြန်မာနိုင်ငံရဲ့ passport တက်တန်းကတော့9နှစ်ပေါ့နော်အဲ့တော့ခုခရီးကကိုကကြိုးလုပ်ထားမယ်ဆိုရင်နောက်9နှစ်ပြည့်ကျွန်တော် AC ဖြစ်တယ်အခုမှဆိုရင်တော့ကျွန်တော် passport လုပ်ဖို့ရနည်းနည်းတော့ကြက်တယ်ပေါ့နော်အဲ့ဒါပေမဲ့ခုခရီးကကျွန်တော်ကပုံမှန်တိုင်းလေးသွားမယ်အမြန်လိုရဆိုရင်တော့ကျွန်တော်ကပတ်စံလေးအများကြီးကုန်တာပေါ့နော်အမြန်မလိုဘဲနဲ့ပုံမှန်တိုင်းလေးသူတို့ကြားတဲ့အချိန်မှာကျွန်တော်တို့သွားလျှောက်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတယ်အာပတ်စံလေးအများကြီးမကုန်ဘူးပြီးရင် passport ရပြီးသွားရဆိုရင်ကျွန်တော်9နှစ်တက်တန်းဆိုတော့ကျွန်တော်အချိန်ကြာကြီးဒီ passport ကိုကင်ထားလို့ရတယ်အဲ့ဒီအခုလက်ရှိမှာဟာ passport ရှိတဲ့သူတွေနိုင်ငံခြားသွားမယ်ဆိုရင်ခုကျန်နေခဲ့လိမ့်မယ်အဲ့တော့ကြိုးလုပ်ထားရင်အကောင်းဆုံးပါပဲလေးမောင်မယ်အလုပ်လျှောက်မယ်လေးမောင်မယ်ဖြစ်ဖို့ရစူးစမ်းမယ်လို့ရည်ရွယ်ချက်ရှိရဆိုရင်တော့ passport ကြိုးလုပ်ထားတာအကောင်းဆုံးပါပဲခင်ဗျာဒီ video လေးကနေပြီးတော့လေးမောင်မယ်အလုပ်လျှောက်မယ်သူတွေအတွက်အများကြီးအထောက်အကူပြုလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာအဲ့တော့ဒီ video လေးကိုအသုံးဝင်မယ်ဆိုရင်တော့ like and share လုပ်ပေးပြီးတော့တောင်းဆိုပါတယ်နောက် video မှာဆက်ပြီးတော့တွေ့ပါမယ် bye bye